င်္ဂလာပါခင်ဗျာအရှိဘောဆိုလာမိသားစုမှချုပ်စုပါတယ်ခင်ဗျာအခုကျွန်တော်ရောက်ရှိနေတာတော့နောက်တကော29ရက်ကွက်ပြည်အောင်သူလမ်းမကြီးမှာရှိတယ်မောင်ကြီးရဲ့ထရော့အင်ကိုရောက်ရှိနေတာဖြစ်ပါတယ်ဒီမှာအသုံးပြုပေးတာကတော့900ဝက်အင်မတာလေးရယ်10 ampere controller လေးရယ်55 battery လေးတစ်လုံးကိုအသုံးပြုပေးတာဖြစ်ပါတယ်အဲဒီမှာအသုံးပြုမှာတော့ lighting သုံးမယ်ပြီးတော့ extension နဲ့ပန်ကာလေးသုံးမယ်ခင်ဗျာ။နားတော့ lighting ပါ။ဟုတ်။ဟိုတစ်ခါမှမဟုတ်ဘူး။တို့တို့နေတယ်ဟော။ညာတစ်ခါမှရ။အဲ့တော့ရှေ့ရှေ့။ဆိုတော့50ဝက်နဲ့ချက်ကိုအသုံးပြုပေးထားဖြစ်ပါတယ်။နေရာခက်ခဲလေးကြောင့်ကျွန်တော်တို့ဒီ sun shape ပုံစံလေးထုတ်ပြီးတော့အသုံးပြုပေးထားပါမယ်ခင်ဗျာ။ဘုလိုပုံစံလေးတွေကိုစိတ်ပတ်ဝင်သားရဆိုရင်ကျွန်တော်ရဲ့ SD power ဆိုလဲ hotline ဖုန်းနံပါတ်တွေဖြစ်တဲ့3942863980နဲ့3952303906တို့ကိုဆက်သွယ်မိများမှိုက်နိုင်ပါတယ်ခင်ဗျာ။အားလုံးပဲကျေးဇူးတင်ပါတယ်။